Okay. ခန်းလေးကလည်းကောင်းပြီ။ရေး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 ပြာ။အားလုံးပဲမင်္ဂလာပါ။ဆိုဒီနေ့ဆို day trip သွားမှာ။ day trip သွားမှာ။လူလေးနဲ့ဒီကောင်ဖီးမပို့တာတော်တော်လေးကြာပြီ။ဘဲမှလည်းမရောက်သေးဘူးဆိုတော့အိမ်ပြောင်းနာနေတယ်ဒီအပိုင်းလုပ်တွေရှုပ်နေတာဆိုတော့။ခဏပဲ။ခဏပဲဒီနေ့နေချင်းပြန်ပေါ့နော်။အိမ်ကနေခင်းလေးချက်သွားပြီ။เอ๊ะตบเหรอเนี่ยตบเหรอเจ๊ะเจ๊ะอริบรุ้ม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 ตบเหรอทีนี้อ่ะเดี๋ยวนี่เฮ้งแช่ไปอยู่ตัวมาป่ะคริสเตียนเฮ้งแช่มั้ยพอมาบาร์ได้ชื่อแล้วก็ไม่ติดซ้าบ่ป่ะซ้าบ่ป่ะไม่รู้บ่รู้สึกฟาสิ่งเนี่ยเหรอโอเคอินเตอร์มิตเตอร์ฟาสิ่งมันเนี่ยประมาณไหนอันนี้อ่ะญาติ4นาทีหลอกแท้ไม่ซ้าหรอกสรอก5นาทีไม่หลอกติอืมเอ๊ะ12นาทีแล้วมาซ้ามาสรอก9นาที20หลอกฟาสิ่งเนาะป่ะสรอกโอเคแช่ฟีเฮ้งแช่ဟုတ်လားပြောဟောအဲ့လေမိကရလေမိချရအော်တူလားတူโอเคဘုရားပဲပြောပြီးမလဲဘာကြောင့်ရရလဲမိချရအဲ့ဟိုတတိပြရလေမမိရမလားမမိရပြီးရောဟုတ်ဟုတ်ဟုတ် Okay see you မိုးရပြီမိုးရပြီလူဤမပေါက်ပါစေနဲ့ဒီနေ့သူဤပေါက်တဲ့အစာကြီးလာတယ်ဟုတ်ဤပေါက်ရအစာလုံးကျွေးတဲ့သူဤပေါက်တယ်ဟုတ်တယ်ဤပေါက်ကတော့ကားပေါ်မှာသေရောလို့ပြောတာလေဘိုးကရွာမှန်းလည်းချလို့မရဘူးไปชูเว้ยชูไปครับဟာဗော36မိုင်ကနေယူတန်းကိုပြီးတော့38မိုင်တစ်ဖာလုံးပေါ့ Sunset River View ဒါဒီကိုအရင်တော့တစ်ခေါက်ရောက်ဘူးရင်တော့လာတော့ဒါလေးမရှိဘူးရှိသေးဘူးခုမှရောက်
လုံးရတနှစ်ခွဲဥမာဒါလေးဆောက်ပြီးကွန်တိန်နာလေးကွန်တိန်နာခဏလိုက်ပြပါဦး room tour အောက်မှာအောက်မှာအင်ရှင်ရှိရဲ့ဥမာပြပါလိုက်ပြပါဦးလိုက်ပြပါဦးအဲကွန်လေးနဲ့ဒီမှာရေအင်းလာရေချိုးကန်လေးရောကွန်တိန်နာခဏချစ်စရာလေးဟုတ်လားပေးရလေးဟုတ်တယ်ဘောကြတယ်ဟဲ့ဒီမှာညကြီးလေးချင်လိုက်ရတယ်ကိုရဲ့ day trip ဆိုပြီးတော့ညကြီးဘို့ဘာမှမပါလာဘူးအေးအိတ်လိုက်တော့မယ်ကိုစီမေကထလိုက်လမ်းပါမေကလမ်းပါဘာလည်းပါအင်းဒီစင်တူလေးမိုက်လား20ဒါလေးဟွာရေက PR unboxing နဲ့ဒါဆောင်ရတာဒီနေ့ကွက်လာကျူးလိုချင်ဒါလေးနဲ့လမ်းမလိုက်တဲ့ဆရာပေးပါ Nice ဘောကြတယ်နိုးဆိုရင်ညနာတက်ဆက်ပြရပါမယ်အဲ့ချင်ပါဘာလိုက်တံပါလဲညနာတက်ဆက်ပြ skin care ပါလားစဉ်းစားလို့ရတယ်စဉ်းစားလို့ရတယ်哦銀眼ね、あと。まあ、チャイチャイ添えりね、もう。チャイ添えりね。OK。はい。キキ。もうやね。Hey, this way。もうやね。ポプリポプリ。まあ、さめ。Help me. Help me, wait. This way。まあ、まあ、ランチをディマサンと。サーとめやお、もうポプリサーラ。ဒီအလေးပါ။ဖာရရနော်။ကဲမိုးချပြီ။ဖလီ။ဒီဒီ။ဘူရရနော်အခုတဲလေးထဲမှာစားမယ်။တဲလေးထဲမှာစားအမှန်ဆိုရင်ဟို river view လေးနဲ့လေအပြင်ဝိုင်းမှာစားလို့ရတယ်။ဟုတ်တယ်။အဲဟိုမိုးရနေတော့ဘိုင်းကလည်းစားပြီဆိုတော့အဲဒီမိုးအောင်ထဲမှာလာစား။ဒီမှာအေးချင်အေးသိသိလေး။လူကတော့မှထိုင်နေ။အခုတော့တနားကြီးကြော်သွားပြီ။ဒီခေတ်တနားကြီးကြော်သွားပြီ။ခဏလေးပဲရောက်လာ။မနေ့ကစားထားတာညနေ၄နာရီခွဲနောက်ဆုံးဆိုတော့ပါစင်။ပါစင်9:20ရ။တနားမထွက်တော့ဘူး။ဟုတ်တယ်။ဘဝ9:20ဆိုရင်19:18လောက်မီရ။အဲ့လိုရှိရနော်။ကဲချိန်နေတော့။စားမယ်စားမယ်။ဆက်စားမယ်။ကဲခုချိန်ကထမင်းကြော်ပေါ့။ထမင်းကြော်။အဲအိမ်မှာဗနက်ကကြည့်လိုက်တော့ပင်စိမ့်လေးကနွန်းကျင်နေပြီလေ။အဲပင်စိမ့်ထမင်းတစ်ခါလဲကြော်လိုက်မယ်ဆိုပြီးတော့เบเบเบว้าวเจ้าจอมเจ้าจอมเจ้าจอมตะบูมาตะบูอันนี้อ่ะขึ้นหน่วยโหมเนี่ยญาติอ่ะแจยูเนี่ยปึกไปแล้วขึ้นหน่วยเลยแท้ไล่ตาอันนี้สุดป่ะคนที่บลูนี่นะกูยิขาเนี่ยกูเว้ยล่ะดีบราเนี่ยเนาะกูยิขาเนี่ยกูโหดีมาอ่ะบาซ้าซ่าอย่างแล้วไม่เตจาโหลเลยบริษัทฟาซิงตะมาสรอกตีจองเนเนลิอยู่ลาไล่ตาဒီမှာရရဲဆိုလို့ရှင်လဲရဟာလေးပါထပ်စားရလဲကြိတ်ပါဗောရလဲကြိတ်ဟိုးပူပူလေးဟိုးအဲ့မှာတဘူးကနည်းနည်းပုံများပုံများအောင်စားโอเคโอเคကြိတ်ဟောဒါအဲ့နည်းပူတော့လားပူပူလေးလားပူပူလေးပူလေးနည်းနည်းလားဟောလားတော့ဆုပ်ွက်ကိုချက်ပြီးကိုကြိုက်ကိုချက်ပြီးကိုကြိုက်ညီးကြည့်ပါပင်စိမ့်ထမင်းကြောနာ Invisalign နဲ့ Fastin ဆိုတော့ညီးလိုက်တော့ဟောလားစစလေးမစားလားဒါပြီကြောက်ကြောက်တလုံးလားဟုတ်တယ်ဟိုတလုံးပေးရအောင်โอเคစားပြီကျဲဘက်ကုရှင်နာသမင်းကြောက်စစလေးကိုရသမင်းကြောက်ကြိုက်တာပြောညာလဲညာလဲလေမနာကခဏလေးပါကြောက်လိုက်တာသမင်းပြူပါဟိစားလို့အမြဲချက်ပြီးတော့ဘူးနဲ့တိမ်ပြီးတော့ရဲတရိုင်းနဲ့ထည့်ရအောင်နောက်သမင်းကြောက်တော့ဆိုရင်မနာဆိုအဲ့ဒါထုတ်ကြောက်ရအောင်ဟုတ်လဲသမင်းပြူစားကြတယ်အေးဘူးလိုက်ပဲနှိုးပြီးတော့လေစားလိုက်အောင်မယ်နေတိုင်းတော့မထက်ပြောဘူးအိုးမစေးကြဟုတ်လားကျဲဘက်ဆက်လို့ဆက်အမြဲကြွထိုးရနော်ဒါလေးနဲ့ရင်းရင်တောက်လို့ရဆင်ပြေရဒီပူလေးဟာဒီဒီဖျားလိုက်မော့လိုက်ဖျားလိုက်မော့တောက်လိုက်ဂျပန်ဆန်ဆန်ပဲကျဲပဲကြွလေးထိုးနေရတခုပဲဆက်ပါအမြဲကြွထိုးရဟုတ်တယ်ဟာကျက်ဘူးဒီရှယ်ပဲရှယ်ပဲကဲညီလေးတောက်အော်မိုက်တယ်ပြီးရဆုံးကြောကျဲဦးကျဲအာနိုင်ရှယ်ပဲကဲဆွဲပြီးသူတို့ဟင်းနေရလားမိုက်တယ်ဒီမှာကျပူတီးပြီးရဆုံးကြောက်ခန်းညီလေးတုံနေကျုပ်မကြောက်ရန်ကောင်းဒီစီကထမင်းကြော်နေလားခင်းစင်းထမင်းကြော်ကခုနကခွက်ထဲကထွက်လာတာတေးသေးလေးလွန်တယ်နော်ညာအများကြီးပဲအကျစ်ရိုက်ထားတာပေါ့နော်ပူလေးအခုလေးစားတယ်ဟုတ်တယ်ဘုလေးကြီးနွေးနွေးလေးခင်းစင်းတော့လည်းရန်ကောင်းပြအင်းပေါ့အရင်ကထွက်လာဒီမှာလည်းမစားပုံအဆင်ပြေဟိုဒီရပိုင်းကျွန်တော်ကပါစင်တော့ဖြစ်နေတယ်သုံးပတ်ကို10ပေါင်ပေါ့10ပေါင်ပြန်ချလိုက်တာပေါ့နော်
现在的包没有。是为啥么？不如喂，那啥 control 呗，滴不滴喂里呗 ，control 落台先啦。不如啊，真的喽，啥也到家要尿完了，再咪 detox 不咯？给啥吧比？啥比？啥比比？啥比比？一女将。coffee。你吃什么？不接表，我一团的哦。嗯。那啥快的路片，他们啥比一女将到呗？他们啥年龄到了嘞？对。啥年龄？他们啥比？比马莎的印度人没事了，来一下印度人。哎呀，老好的，他们傻逼的印度人到来嘛了 ，green tea 嘛的了嘞。大家是干啥来呢？要喝一杯了 ，green tea，green tea，antioxidant。别呢，印度没呢，老早人他东瓜沙太啦。哈啦。呀。吃不了了。别是嗖嗖嗖嗖嗖嗖嗖，哎妈的，咖啡面哎，那个。好的 ，coffee 别呢，咱们到哪？喏。第几部啊？第快的嘞，第 Go series 的，伊安都包在哈。羊的呀啥，还是在的羊。多少钱比羊里头啊？啊，龙啊，布来看呢，鸡来看呢。可是那有没有在吧喽？它里布里布龙里。我怕今天不能说，先把别人看啥来着，长得多了嘞。可那布里偷啥来了？长嘛偷啥多了嘞？哎，那我特别没有 nostalgic 喽，爱玩的喽不？好啦。嗯。哈哈。今天来爱。好的嘞，谁比较滚喽？哎，发嘞。谁比较滚喽？好啦。谁？啊，把表也留家里嘞，把家里嘞表。啊，那边表嘞。把家里嘞表。谁比较高努嘞？谁比较高努？哦，好的好的。对，怎么样？来表。我都屋里嘞，现在现在七六八。哎呦，那爸爸屋里，都哎腰中里把嘞边，哎碰嘞把嘞，现在不家，碰碰手，或者我得得腰中得得碰得得回来嘞。啊，我话六十来里嘞，三十呀。那边嘞，微信嘞卡就留。好的，六年都那那 CC 不买你嘞，是哦哩，六年。叫你这样没讲，我啊，搞呢。好呢 ，Zebra brand， 第二代没，我过年年年里里啊，我没给你啊，天天咯。哈龙啊 ，Zebra 是好。因为 Zebra 他们讲的讲多了 ，Zebra 他们讲 Zebra 是低中，中度位。不嘞，不嘞，不嘞，这都买的都好哩啊，高了低的都高呢。差几差几？嗯，哪里 recommend？ 别人没得哪里跟他商量的，商量。心里多也比拿了嘛，要听也没拿的，有的东东白傻了他，胡啊白的弄啊。吃布丁算？吃布丁哦，他们有那把沙酱了，所以他们。吃布丁就要 thank you 吧，古扎尼。Thank you。别播了。啥啥啥？给，看那边吧，比，把咖啡里倒，露那沙酒吧咯。沙酒呢？你那是啥来？我把手机来，对那边啥来？我表演那吃啥表演？看你表演，看你卖的嘛，看你看。也卖。罗得西，别胡嘛。意思，不过你嘛，一步一步先扎的。但帮人你先变了，不，你那谁会打我？没有啦，不老扎，真难。真难了呗，真难了。真难了呗。嗯。有人嘛，你比如那门接比如，看那票老多，花钱有些多路难路搞那呢。好的，提姆出来了，扎比。扎比。Overseas 人，那你可以叫多，别嘛没有咯。Overseas 啊。嗯。雷姆斯让我扎了，两万雷姆对了嘛，雷姆斯也扎比。好嘛，不好啊！但是我都看了咯，第一路看嘞没死的咯，因为我啥啥嘞嘛啥都没下的，那时候都看。好的。喏，龙眼真的。好的，真的快，真的快交了呗。那到那十的，到腊八腊九啊，有的。那到那十的 January 冬至。Road trip.不是那姑娘。现在是连着线用的。哈哈哈哈哈哈！这下弄哪
ရမှာလား Okay Bye သူမပါသေးဘူးပေါ့သူဘယ်မျိုးရောက်ပါဘယ်တိုင်းနေမှာဘယ်ဘွားရောက်နေလဲတော့မသိဘူးအဲ့တော့ပြီးတော့မှမွေးလိုက်တာပြီးတော့မှမွေးတော့ရှုပ်ရောက်လာတယ်အလုတ်ကသူပဲဖြစ်နေအီရှုပ်တနေ့ဟို3ခါကြောင်းလာတယ်ဟာတနေ့3ခါကြောင်းသူ့ထမင်းကိုလေးနှစ်ခါနှစ်နှစ်တောင်မှအဲ့လိုလေး10ခါလောက်ခေါ်ကြည့်ရတယ်တစ်ခေါင်းနဲ့ဆိုတော့သူစားလိုက်တစ်လုံးလေးစားလိုက်ထွက်သွားလိုက်နောက်တစ်လုံးလေးစားထွက်သွားလိုက်အဲ့လိုလေးဆရာကြီးဆရာကြီးတောင်းအပြင်းမဲသွားခြင်းစိတ်ကလည်းကောက်တယ်စိတ်ကလည်းအိမ်မှာဆိုလဲနေခဲ့လဲအဲ့လိုသနာကမားရုပ်လေးနဲ့တစ်ခေါင်းနဲ့သူကစိတ်ကလည်းကောက်တယ်ဟာလား Good boy အချစ်တယ်ချစ်တယ်ချစ်တယ် Good boy ဟုတ်ဟုတ် Okay နားလိနားလိုက်မယ်နော် Okay ပြီးတွေ့မယ် More moments later อีซีบังหัดดันเลยเนาะนี่น่ะมาชิงนี่น่ะมาชิงพี่พี่ตัวหลุดป่ะใช่ๆนี่น่ะมาซอราเนาะนี่น่ะซอราล่ะเปโรเนี่ยซอจริงๆแล้วไม่ดีพี่มาชิงลงมาเราเต็มเนี่ยแกเราต้องปะไหลป่ะอ๋อดีมาเจอซะแล้วอายะบายะส่งเนี่ยตัวอายะบายะซอราเว้ยเนาะชินแล้วซอเลยลูแล้วซอเลยดิล่ะต้องหลายออกมากันล่ะจริงป่ะซอราเนาะอแลนตะจาออပြီးတော့เอ๊ะพาวเลยเตะๆเลยซอเตะๆโดนใหม่ล่ะเดี๋ยวเปลี่ยนไปใหม่พี่ๆเบียวเดี๋ยวล่ะเอ้ยกระดาษเลยมาชินเล้ชื่อย้ายใหม่เลยไม่รู้อติแล้วไม่รู้เฮ้ยพาวเปลี่ยนๆไล่มาวิดีโอแล้วป่าล่ะนี่น่ะมาชิงเล่นเนี่ยเนี่ยนี่เดนเนอร์ดีมาไว้ซ่าไล่มาเฮียอู้โมว่าโมเตยไว้อืมคาไรส่วนดีมาเนาะใช่ๆส่วนอย่างดีมาหนีจ้ะเลยโหตะคอกูอ่ะถ้าออกตุลาลောက်มาตัวอ่ะดีป่ะสแตนดาร์ดแพลนเนาะเนาะ activities activities บုတ်ดีบายซีโลยาได้เราดู2021ลောက်ตัวตะลาบายน้องอ่ะลาร้องอ่ะส่วนดีมาหลีเลีนี่แหละแผ่ดเนาะออกตุลาจ้ะเปลี่ยนพี่ว่า active เนี่ยဖြစ်ပြီးဆိုတော့ไม่ไหวอืมตัวอินเจอินเจมันตัวเล็งมาเลยอคันเนี่ยมาลงว่าชุบปอกอีไม่ป่าวဟုတ်တယ်ลงว่าอ่องน่ะอ่องน่ะยังโมยาโลตัวไปไม่จ้าในหนามาตုံยาพี่ว่าอ่องน่ะตูตုံยาเนาะอเปลี่ยนเม็ดดิชูอเปลี่ยนออกมาตัวปั๊บป่าเลยตัวเทรนละได้3ละไอ้หลุเมียเพียง3ละเอาชิงปีไปอ่ะเนาะอืมอันนี้มันละหน่ะส่งมั้ยละหน่ะส่งมาไอ้แท้มาชิมไม่ใกล้อ๋อเพียงเนี่ยหาชิงใกล้เองเล้งแน่สิคุณน่ะหลุรอดส่งว่ะฮันเซนไดซ่าละป่าเลยเฮ้ยยุกะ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 ทําป่ะชิงใกล้ดาผู้หีขึ้นละซี้เสียมาป่าซี้ติป่าว่ะล่ะที่ว่ะล่ะที่อ่ะที่อ่ะที่ญาลงแน่วนออกมาเนาะญาลงแน่ปู่ชิงป่าเนเน่ลิ่งเลขาลูกเนี่ยปู่ชิงปู่ชิงมาတော့နေချင်းပြန်ပေါ့အခုတော့အိတ်မယ်လို့ဆုံးဖြတ်လိုက်တယ်ပေါ့နော်တင်ရတော့တော့သွားတိုက်တန်တော့ဒီမှာရှိရဒီမှာရှိရပေးထားတယ်ဒီချိုးစပြားလည်းပေးထားတယ်ဆိုတော့စင်ပြေပါတယ်စင်ပြေအင်းကြီးပုံလည်းပါလာတယ်ဘာမှချွေးထွက်ရင်လဲဖို့ဆိုပြီးတော့ပဲတင်ရတော့စပြားတော့မပါဘူး wet tissue ပါတယ်အဲ့ဒါနဲ့ပဲတုပ်ပြီးဖြတ်လိုက်တော့မယ်ခါလေးပေါ့ဖြစ်တယ်လို့လေးပေါ့နော်ဒီလိုမျိုး okay ခန်းလေးကလည်းကောင်းပြီပြားပြီပြားပြီပါလာไอ้เหมล่ะติอยู่เลยคุณน่ะบาลิ้นแล้วก็ไม่ติอยู่มะเซนล่ะปลาล่ะบะดงล่ะก็ไม่ติอยู่เนาะปลาถ้าปีดาตั้นนี่ล่ะเลยมอนีเลยโอ้ไผคู่อย่าติอืมตื่นเลยโอ้ไผคู่อ่ะแหละยกดีเลยอ๋อยกดีเซ็งเนี่ยอ๋อได้จริงดิยกดีเซ็งน่ะล่ะยกดีอ๋อแล่ๆแซ่บๆเนาะอย่าจะต้องญาซาบ่แท้นะဟုတ်တယ်ဟာโอเคမိုက်တယ်ဤပေါက်တယ်ကြည့်ရဤပေါက်တယ်ဟေးဟောဒီကားလေးဒီကားရှိရနော်ဟောဒီကနေစင်တာကျွန်တော်ဗုဒ္ဓဘာသာရှိဟုတ်တယ်ဩကားဝင်လာတယ်နေဟွန်းဒီကနော်ကဘာလုံးနေကြလဲဒီသားမိတ
Okay. Wari wari. Good belly. Akwe. Good boy. Akwe mau ngana isa ngasa ma suro. Yes. Yes, go. Taro. Hey. Jujuba. Good boy. Sina ma dandan la. Yes. Yuli ne na. Yuli ne. Ko ri ni ao bae chi ya le. Mm. Ho kaun pya ba. Pasun ye jo. Pasun ye jo. Da pasun ko jo. အလူချောင်းကြော်ချက်တုံးကြော်တုံးကြော်အကုန်ကြော်ပဲသူရင်ကြော်မို့လေဒီပစုံကွက်ကြော်ကိုစားနေ recommend လုပ်လို့လေဒီမှာကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဘူးဘုလိုဟာလို့ပစုံမွေးမစိုက်မစိုးလို့အကုန်မစိုက်နေတော့ပြန်ကုန်မှာတော့อืมညောင်းတော့ရေရှဲရှဲတကယ်ကောင်းလားမတန်းတင်နေတရားခန်းကြီးနေတုတ်လေးကောင်းတယ်နော်ညမာတုတ်ညမာ style လေးပေါ့မနက်ကကျဲဥကြော်ကောင်းလို့ကြော် Thank you不是就要洗呗咯好的别人好了咯高年帮那么你高呢嗯这叫你来洗呗哎跟我爸比他们要奶奶讲呢说不啥来的嘿这叫来跟我爱这叫不是叫来跟我爱我爱呢ဒီနေ့ရာ view လေးနဲ့ပေါ့သူကယူကြည့်ချင်ပါဘူးလားနေရာပြောင်းပြီးတော့မှာအေးမိုးလေးလည်းရွာနေပြီဆိုတော့မိုးရွာပြီပြေးပြီခဏပြ Bye Let's go ကဲအခုတော့ဒီမှာအိတ်ဖြစ်သွားပြီပေါ့နော်အဲ့တော့ဒီနေ့တော့အိတ်တော့မယ်မနက်ဖြန်ညစောစောထားပြီးတော့ပြန်မယ်အင်းကဲမနက်ဖြန်မှာပဲတွေ့မယ် Good night ထွက်ပါပြီ။ကဲထွက်ပြီ။ဒီနေ့မနက်6:00ပြန်နိုးနေ။ည9:00အိပ်သွားတာ။ည9:00အိပ်ပြောရတယ်။ညအောင်ဆုံး skin care မှာပါတော့ blue အတွက်သုံးဖို့ဆိုပြီးတည်လာတဲ့ baby wipe နဲ့မျက်နှာတက်တယ်။သုတ်လိုက်တယ်ပြီးတော့နောက်ဆုံးဒီ facial spray လေးနဲ့ဖြန်းလိုက်တယ် UVX ။အဲ့ဒါပဲအခုဒီမနက်ထိအိပ် skin care ပဲ။ဥစားတော့အခုလမ်းမှာအေးစစ coffee လေးတောက်ပြီးနေ challenge တောက်ကျွန်တော် invisible line မတက်ထားဘူး။ရောင်းရောင်းကိုရောက်မှာပဲတော့တိုက်ပြီးတက်တော့မယ်။ Okay ဆိုတော့နောက် video ကြမှာပဲတွေ့ရမယ်။အားလုံးတတား